จ้าสีนี้ดีหุยจั่วว่าเปียวสู่จีมิ้วโกช่างจิมาเต็งอ้าอถิ่นจีเสียชิลิอลุโกจี้ดาถิ่นจีจามีဖြစ်ပါသည်มานาสิ่งเนี่ยနှိမ့်ချစိတ်တို့သည်တွဲ၍လာတတ်သည်မာနာရှိသောသူသည်မိမိစံချိန်တက်မကြအောင်လှုပ်ဆောင်လို့သောစိတ်ဓာတ်ရှိသည်မိမိဂုံတိတ်ခါကိုထိမ့်သိမ်းလို့သောမာနာရှိပါကအမြဲအကောင်းဆုံးဖြစ်အောင်ကြိုးစားအားထုတ်ရပေလိမ့်မည်မိမိကိုအထင်မသိမ်းမိပါစေနဲ့ ทีมเต็งมีบาสิเนี่ยทีมเต็งเราเสียตารกาเมียเลยเต็งชินเนี่ยจูซาทาบามีมีลูกสาวอมินทร์เมียด้วยคงอยู่บ่ากงยูเสียพี่อ๋องเลยเลเลซาซาปีปีปีเมียลูกสาวมาติงโกเต็งมีบ่างาอีมีดาซูงาอปองเต็งงาอัตตะมวยวันจองลงงานงาอีเยยวางาနိုင်ငံงากบ่าโจด้วยบารีเมียลูกสาวเมียงายีเวทาบาตะเล ติงโกติงเมียบ่างาบัวเยอดีกยีมั่นเจ็บเลยดิบารีเลยลอลอเซงาบารีลุ้มนี่ตะเลดีลุ้ยยัดด้วยดิเบสีโกอู้ตีนี่ตะเลงาอีตาตะมีเมียโกงาอีเมมี่เมียกะงาอาจองเมดิอะคาตูรุกะเบลุผีจะมะเลงากะก็งาดิบากองเมหุผีดิจินตะเลมิมี่อีลุ้ยยัดเมียโกตะบัดตะจิงเปลี่ยนเลยต้งตับบ่า ပါရီမားကတ်တလဲစဉ်းစားပါနောက်တစ်ချိန်မမားရအောင်စဉ်းကျင်ပါမွန်မြတ်သောရည်ရွယ်ချက်ရိုးသားဖြတ်မှတ်သောလိုရမြတ်ဖြစ်တာလူတယောက်သည်တာမန်ထက်ကြီးကျယ်မြင့်မြတ်သွားနိုင်သည်ကိုမမေ့ပါနဲ့တင်းငွေကြီးကိုမိခဲ့သို့သုံးဆွဲနေတယ်လေ ဤသည်ကိစ္စများမှာအဓိကသုံးဆွဲနေသည်လေ။တင်းမှာငွေအသုံးစီးရင်းများရေးမှတ်ထားပါသလား။တင်းမှာငွေစုသောအလေးထရှိပါသလား။လက်စီဝင်ငွေရဲ့ဆေးရိုင်းနှုန်းများကိုစုဆောင်းဖြစ်ပါသလား။လောလောဆယ်ဘာအတွက်ငွေစုဆောင်းနေတာရှိသလဲ။ကားဝယ်ရန်လား။ပန်းဖြေခရီးထွက်ရန်လား။လုပ်ငန်းတစ်ခုအတွက်ရင်းနှီးရန်လား။ငွေရေးမှန်းချက်ကိုဘယ်တော့အကောင့်ထဲပုံမလဲ။ ယခုစုနေသည့်နှုံးနှင်းဆိုရင်အချိန်ပြီးနိုင်ပါမလား။လောလောဆယ်လက်စီပုံမှန်ဝင်ငွေသုံးမဟုတ်တနည်းတွင်းလက်စီပြမျက်ဝင်ငွေဘယ်လောက်ရှိသလဲ။နောက်မှနေ့အကြာမှာဘယ်လောက်ရမည်လို့မျှော်မှန်းထားသလဲ။ရအောင်လုပ်ဖို့ဘယ်လိုအစီအစဉ်ရှိသလဲ။နောက်ဆယ်နှစ်အနှစ်20မှာသင်ပါရီပိုင်ဆိုင်ရမယ်လို့မျှော်မှန်းထားသလဲ။ရင်းအတွက်ဘယ်လိုအစီအစဉ်တွေရှိသလဲ။အစီအစဉ်တိတိကျကျရှိပါသလား။ ဒီလိုမစီစဉ်မစီစဉ်ဘဲနဲ့တင်းအနာဂတ်ကိုတင်းသည်တိစောက်နိုင်မည်မဟုတ်ပါ။ဒနာငွေကြီးတက်တက်ဖြင့်စိတ်ချမ်းသာမှုကိုမဝယ်ယူနိုင်တော့လဲ။ငွေဥသည်မှာတင်းအားစိတ်ချမ်းသာမှုကိုပေးနိုင်သည့်လုပ်ငန်းတော်များများကိုအကောင့်ထဲပို့နိုင်ရန်အတွက်အထောက်အကူပြုနိုင်သည့်အရေးကြီးသောအရာတစ်ခုဖြစ်ပါသည်။ငွေကိုတင်းတင်းလျောက်ပတ်သောတန်ဖိုးထားသောစိတ်မွေးမြူပါ။ငွေမချင်းကစင်းနေခြင်း ချုပ်နေခြင်းဟူသောငွေနှင့်ပတ်သက်သည့်အစွန်သုံးခုကိုရှောင်ပါငွေသည်သင်ရည်မှန်းချက်များထောက်မြောက်အောင်မြင်အောင်ဆောင်ရွက်ရနိုင်အထောက်အကူပြုသည့်ပစ္စည်းတစ်ခုဖြစ်သဘောထားပါသင်ရန်ပညာဖွံ့ဖြိုးမှုအတွက်အထောက်အကူပြုမဲ့အရာများမှာငွေကြေးသုံးစွဲရန်မတွန့်တိုပါနဲ့မိမိအိုမင်းချိန်ကာလအတွက်လူမှုဖူလုံရေးဝန်ကောင်ပင်စင်လောက်စားငွေဝန်ကောင်တာသမီများဝန်ကောင်အားကိုမထားပါနဲ့ မိမိလောက်ကိုင်းရှာဖွေနိုင်စဉ်ကာလအတွင်းလုံလုံလောက်လောက်စူဆောင်းထားနိုင်ရန်ကြိုးစားပါ။ဒါသာစကားနိုင်တကူစွာအားရှိသည်သူတစ်ပါးပြောသည့်စကားထဲမှာသို့မဟုတ်သင်ဖတ်သည့်စာအုပ်ထဲမှာသင်နားမလည်သည့်စကားတစ်လုံးပါလာသည်ဆိုပါစို့သင်သည့်အလိုလိုနေရင်ထိုပြောသူသို့မဟုတ်ရေးသူ၏ရှေ့မှောက်၌သင်ငယ်သွားမည်ဖြစ်သည်။ ထို့အတွက်အပီးတံကိုအားကိုးပါမြမအပီးတံရှိသည့်အင်္ဂလိပ်အပီးတံရှိသည်မိမိပဝန်းကျင်သို့မဟုတ်မိမိလုပ်ငန်းဝင်၌သုံးစွဲနေကြသောအင်္ဂလိပ်စကားလုံးများကိုအဓိပ္ပာယ်တိတိကျကျသိရအောင်ပီးတံကြည့်ပါသို့မဟုတ်ပါကတခါတည်းအဓိပ္ပာယ်တလွဲတွေမှတ်သားပြီးကိုယ်တိုင်သုံးစွဲသည့်အခါတလုံးလုံးဝခြားနားနေတတ်သည်မြမဝေါ်ဟာရကြွယ်ဝမှုသည်လည်းပို၍အရေးကြီးပါသည် ဒီမှုဆက်ဆံရေးလုပ်ငန်းဆက်ဆံရေးကိစ္စများတွင်ဝေါ်ဟာရကြွယ်ဝသူထိရောက်
ဆိုတာပြောဆိုတတ်သူတို့သည်အောင်မြင်ကြကြောင်းဆိုခဲ့ပါပြီမြမဝါရကျွယ်ဝစေရန်မြမအပိဒံကိုဖတ်ရှုပါပိဒံလှန်ကြည့်သည့်အခါမှာတင့်ကိုယ်သည်မြမစကားဘာမှမတတ်သေးပါလားလို့သဘောပေါက်လာမည်ဖြစ်ပါသည်အတိပညာဘုသူတ္တသည်တကောစွာအားဖြစ်သည်ပညာဘုသူတ္တတို့ပေါင်းလေးလာပါစာဟုတ်စာရမြတ်ကိုဖတ်ပါသို့သောလောကနိုင်ရှိသည်မြပညာဘုသူတ္တကိုသင်လိုက်စားနေ၍ပြီးမည်မဟုတ်ပေ ကိုယ်ပြင်လိုက်စားနေုံတသက်ဖြင့်လည်းအကျိုးမရှိပါလက်တွေ့အသုံးချမည်ဖြစ်သည်လက်တွေ့အသုံးချမည်ဘုသူတ္တမျိုးတင်လုံးနေသည့်လုပ်ငန်းတင်ချဲ့ထွင်လုပ်ကင်လိုသည့်လုပ်ငန်းတင်စိတ်ဝင်စားနေသည့်လုပ်ငန်းတို့နှင့်ပတ်သက်သည့်ဘုသူတ္တမျိုးကိုသာအထူးပြုလေ့လာလိုက်စားပါကိုယ်တိုင်လေ့လာရုံနှင့်မလုံလောက်လျင်သူတစ်ပါးထံမေးမြန်းပါတင်ယူပါတော့လျင်သင်တန်းများကိုတက်ပါ တင်သည်တင်းဘဝရည်တည်မှုအတွက်သို့မဟုတ်တင်းဘဝအောင်မြင်တိုးတက်မှုအတွက်အလုပ်လုပ်ရသည်ထို့လုပ်သည်တင်းပြောသောလုပ်ဖြစ်ပါစေထို့လုပ်၌ကျွမ်းကျင်လိမ္မာအောင်လေ့ကျင့်နေခြင်းစီမှုနေရာခြင်းတို့အတွက်တင်သည်ကျေနပ်အားတက်မှုကိုခံစားနေရပါစေတင်း၌တင်းအလုပ်နှင့်တင်းဘဝတို့ကိုပြန်လည်သုံးသပ်ရန်အချိန်လဲအခါအားလျော်စွာတည်တံ့ရှိပါစေ နေ့စဉ်အားလက်ချိန်အနည်းငယ်ယူကသဘာဝ၏အလှကိုခံစားကြည့်ရှုပါအဝင်းကျင်လောကကိုစူးစမ်းလေ့လာပါပြတင်းပေါက်သို့မဟုတ်ဗရန်တာမှရက်မှရက်ခါအပြင်ကိုငေးမြော်ခြင်းသို့မဟုတ်နေ့စဉ်နာရီဝက်ခန့်ပတ်ဝန်းကျင်ကိုငေးမောကလမ်းလျှောက်ခြင်းပြုလုပ်ပါလုပ်ငန်းနှင့်ပတ်သက်လာလျှင်ရှေ့ချောင်းနောက်ချောင်းရောဆက်ဆက်နေသည့်များကပါကြဲကြဲပြန့်ပြန့်ပါဝင်သည့်မြင်ကွင်းကျယ်ပုံကားချက်များကိုရှုမြင်နာသ
ကိုယ်သိနေတော့အလုပ်အေးမပါတော့အလုပ်ဟုရှုမြင်အထင်သေးသည့်စိတ်မျိုးမဖြစ်ပေါ်နိုင်တဲ့ကဲ့သို့ဒီလုပ်ငန်းဒီဌာနမှာငါဟာအရေးကြီးဆုံးဟုအထင်ကြီးဘဝင်မြင့်သည့်စိတ်မျိုးလည်းမပေါ်ပေါက်နိုင်ပါမိမိကိုယ်ကိုတန်ဖိုးထားတဲ့အခါသူများ၏အရေးပါမှုကိုပါသတိပြုမိလာသဖြင့်လုပ်ငန်းဆက်ဆံရေးတွင်အဆင်ပြေချုံးမွေကပို၍အောင်မြင်လာမည်ဖြစ်သည်လက်ရှိသင်၏ကောင်းသောအနေထားများကို နေ့စဉ်စဉ်စားသိမှတ်ခါရင်းအတွက်ကျင့်တဲ့ချမ်းသာမှုကိုခံယူပါရင်းကျင့်တဲ့မှုမှတစ်ဆင့်ရှိဆက်လှူရှားမှုများအတွက်အာသည့်အင်းသည်များရရှိလာပါလိမ့်မည်တာယာပြည့်စုံသောဘဝတစ်ခုခုသည်လုပ်ငန်းတွင်ဘဝစီးပွားရေးဘဝများသာမကကျန်းမာမှုဘဝလူမှုရေးဘဝမိသားစုဘဝများပါမျှတဆောင်ရွက်ပါ နေ့စဉ်သင်လုပ်နေသောအလုပ်ပေါ်ကျင့်တဲ့နှစ်သက်သောစိတ်ခံစားပါသင်သည်အုံနောက်စွမ်းရည်ကိုယ်လက်အင်္ဂါဆိုင်ရာကျွမ်းကျင်မှုစွမ်းရည်များကိုအတိမတ်ပြုကာ၎င်းတွင်အားတက်စိတ်ဖြစ်နေပါသင်ကိုယ်သင်တနေ့တခြားတိုးတက်နေသူအောင်မြင်မှုခရင်လမ်းပေါ်၌ရှောက်လန်းနေသူဖြစ်နေမြင်ယောင်ပြီးကျင့်တဲ့နေပါစေအောင်မြင်မှုဟူသည်မိမိကိုယ်ကိုထိန်းသိမ်းနိုင်ခြင်းတာဝန်ယူနိုင်ခြင်း โจเต็นเปลี่ยนเส้นจีนตะเกเล็ดด้วยลุ่งส่องจีนโตมาอโจอิอโจยะละตาผิดจองติชิกายีนด้วยอเมโนจาตัจจวะซวาหล่นชาส่องแยกหมู่ရှိပါစေงาอ่องมีญินเนงาอ่องมีย่เมงาอ่องมีอ่องลุ่งเมหูเซไส้แดกโกม้วยมิวางาอ่องมีญินเนงาอ่องมีย่เมงาอ่องมีอ่องลุ่งเมหูโตไส้แดกโกม้วยมิว လက်တွေ့အကြသည့်အကောင်းမြင်အတွေ့အများတွေးမြင်တတ်အောင်လေ့ကျင့်ပါအရှုံးများကိုတနုံနုံခံစားမနေပါနဲ့အရှုံးမှသင်ခန်းစာယူပါအောင်မြင်မိနည်းတွေကိုကျန်းစားပါအောင်မြင်မှုအရာများကိုကြိုတင်သိမြင်ခံစားခြင်းဖြင့်တက်ကြွသောစိတ်ဖြစ်ပေါ်နေပါစေမိမိလုပ်နေသောအလုပ်ကိုတန်ဖိုးထားပါမိမိသည် တုတ်တက်ကြီးပွားအောင်လှုပ်ဆောင်နေခြင်းဖြစ်သည်ဟုသောအသိစိတ်ကအသည်နှလုံးထဲတွင်ဆွဲမြဲ၍နေမည်ဆိုပါကအလုံးလုံးနေသည့်အချိန်တိုင်းတွင်ကိုကိုကိုအမြဲကျဉ်းနှံ့အားရကတက်ကြွရွှင်လန်းစိတ်တွေဖြစ်ပေါ်နေမည်ဖြစ်ပါသည်လူသည်တက်ကြွရွှင်လန်းနေပါကရင်းအရှိန်အဝါဖြင့်လူ၏မျက်နှာသည်လင်းထိပ်၍လာသည်ရွှင်လန်းလင်းလက်သောမျက်နှာသည်
လူအများကိုဆွဲဆောင်နိုင်စွမ်းရှိသည်တက်ကြွရှင်လန်းသူဤမျက်နှာမှအရေးသည်မိမိကိုယ်ကိုယုံကြည်မှု၏အရေးတကယ်လုံနိုင်စွမ်းရှိမှု၏အရေးအောင်မြင်မှု၏အရေးပင်ဖြစ်သည်ထို့အရေးဤဆွဲငင်အားဖြင့်ပတ်ဝန်းကျင်ရှိလူအများဤလေးစားယုံကြည်မှုအားကိုအားထားပြုမှုစေရနာထားမှုပူပါဆောင်ရွက်မှုတို့ကိုရရှိက၎င်းတို့အတွက်ကြောင့်ဖြင့်အလုတ်အကိုင်းပုံမူ၍အစဉ်ပြေချောမွေ့ခြင်းလင်းမြန်စွာပြီးမြောက်ခြင်းပို၍ကောင်းအောင်ဆောင်ရွက်နိုင်ခြင်းစသည့်အောင်မြင်မှုများကိုခံစားရအောင်မည်ဖြစ်ပါသည်အလုတ်တစ်ခုကိုစိတ်တိုင်းကြစွာဆောင်ရွက်လိုက်နိုင်သည့်အခါမျိုးလောက်လူဤစိတ်ကိုကျေနပ်မှုပေးနိုင်သောအရာမရှိပါငွေကြေးဖြင့်ဝယ်ယူရရှိသောပျော်မှုပေါင်းမှုတို့သည်အစိတ်အတော့အနှောက်ယှက်မကင်းသည့်အရာများသာဖြစ်ပါသည်မိမိဤကိုယ်စွမ်းကိုယ်စားဖြင့်တစုံတရာပြင်းမြအောင်ဆောင်ရွက်နိုင်သည့်အခါမျိုးတွင်ခံစားရသည့်ပျော်ရွှင်မှုနှင့်တင်းနက်အာရမှုတို့သည်တကယ်ပြည့်ဝပြီးရေရှည်အတွက်အစိတ်အတော့အနှောက်ယှက်ကင်းစင်ပါသည်ပျော်ရွှင်မှုအားတက်မှုတို့သည်အကောင်းမြင်စိတ်နှင့်တွဲဖက်ဖြစ်ပေါ်နေသည်သင်ဘဝသင်၏နေထိုင်ပုံဤစနစ်တို့နှင့်သင်၏လုပ်ရမများသည်သင်အားကောင်းသောအနာဂတ်စီကိုဥတီစေလိမ့်မည်ဟုနှစ်နှစ်ကာလယုံကြည်ထားသောသူသည်အမြဲတကြွရွှင်လန်းနေမှာမဟုတ်ချဖြစ်သည်အကောင်းမြင်စိတ်ရှိသူသည်မိမိထံမှ၎င်းအခြားသူများထံမှ၎င်းအကောင်းဆုံးမှုသာမျှော်လင့်သည်အဆိုးနှင့်ကြုံရလျှင်လည်း၎င်းသည်ယာယီသာဖြစ်သည်အကြမ်းမီအကောင်းနှင့်ဆုံရလိမ့်မည်ဟုယုံကြည်ကအဆိုးအတွက်ပူပန်တော့ကရောက်မနေပဲအကောင်းကိုမျှော်လင့်သောစိတ်ဖြင့်တကြွရွှင်လန်းကရှိနေတတ်သည်